မင်္ဂလာပါကျွန်တော်တို့ဒီနေ့ Creo သင်ခန်းစာလေးမှာတော့ဒီပုံလေးကို exercise 7အနေနဲ့ဆွဲကြည့်မှာဖြစ်တယ်เนาะဒီပုံလေးကလွယ်လွယ်လေးပဲဖြစ်တယ်လုံးဝလွယ်လွယ်လေးဒီကနေကြည့်ရအနေထားရဆိုရင်ဒီ plane မှာဒီ trigon လိုမျိုးပုံစံလေးဆွဲလိုက်မယ်ဆွဲပြီးတော့ကျွန်တော်တို့ဒီမှာအကွာဝေးပေါ့အဲ့ရနေပြီးတော့ဒီမှာအကွာဝေးအဲ့မှာဒီမှာ cylinder ဆွဲလိုက်မယ်အောက်ကို do ချလိုက်မယ်အဲ့မှာ64နဲ့ချလိုက်မယ်ချပြီးရမှာအဲ့ဒါကိုဒီ cylinder နဲ့ဒီ cylinder ရဲ့ဒီဘဟုနဲ့ဒီဥစ္စာနဲ့ကျွန်တော်ဆက်လိုက်မယ်ဆက်ပြီးမှဒီဟာကိုဟိုးဖောက်မယ်နော်ပြီးရင်ဒါကိုဒီဟိုးသုံးကိုဖောက်မယ်ပြီးရင်ဒီမှာ round နေလုပ်လိုက်မယ်အဲ့ဆိုရင်ဒါဆိုရင်ရလာပြီလေနော်အဲ့တော့ကျွန်တော်တို့ဒါလေးကိုဆွဲကြည့်အောင်ဆွဲမယ်ဆိုတော့ကျွန်တော်ဒီမှာတရားကိုကျွန်တော် right plane အနေနဲ့ဆွဲမယ် right plane နော် right plane မှာ sketch လုပ်လိုက်မယ် shape ကိုအရင်ဆုံးဆွဲမယ်ဆိုတော့ဒီမှာ line ပေါ့နော် line ပြီးရင်ကျွန်တော်ဒီလိုလုပ်လိုက်မယ်ပြီးရင်အောက်ကဒီလိုရှိနေမယ်ပြီးရင်အဲ့လိုပဲဒီမှာဒီလိုရှိနေမယ်ပြီးရင်ဘာဖြစ်တော့ဆိုတော့ဒီမှာဒီနှစ်ခုကကျွန်တော်ညီမယ်နော်ပြီးတော့ဒီဥစ္စာကိုကျွန်တော်တို့ symmetric ဖြစ်မယ်ဒါရယ် symmetric ဖြစ်မယ်ဒါကကျွန်တော်တို့128ဖြစ်မယ်ပြီးရင်ဟိုအောက်ဒီအကွာဝေးပေါ့နော်အကွာဝေးကအဲ့လိုဖြစ်ဖို့အတွက်ဆိုရင်ကျွန်တော်ဒီမှာဆိုရင်ဒါကို round ပေးရမယ် round အဲ့ဥစ္စာကိုကျွန်တော်တို့ဒါကို20ထားလိုက်မယ်20ရှိပြီးရမှာကျွန်တော်တို့ဒီအပေါ်ကနေပြီးတော့ဒီ t ကိုကျွန်တော်တို့125ရှိနေမယ်125ဒီကနေပြီးတော့ဒီကို125နေနဲ့ရှိနေမယ်125ရယ်နော်ဒီမှာဒီဥစ္စာကိုဒီကိုအဲ့လိုပေးလိုက်โอเคနော်ရသွားပြီအဲ့ဥစ္စာတွေကဘယ်လောက်ရှိမလို့ဆိုတော့အပေါ်ကနေပြီးတော့32ရှိမယ်32နော်အဲ့ဒါဆိုရင်အကြမ်းမြင့်နေပြီးသွားပြီပြီးမှကျွန်တော် round လုပ်မယ်နော်ဒါရသွားပြီ okay မယ် okay မယ်ပြီးရမှာအဲ့ဒါ h2 မယ် h2 ဒီဘက်ကိုထုတ်မယ်ဒီဘက်ကိုထုတ်တော့အထူကကျွန်တော်10ဖြစ်မယ်10လိုက်မယ် okay လိုက်မယ်ပြီးရင်ကျွန်တော်ဘာလုပ်မလဲဆိုတော့ဒီအပေါ် plane မှာဒီအပေါ် plane မှာကျွန်တော် cylinder ဆွဲမယ် cylinder ကိုဒီမှာ circle ပြီးတော့ဒီ distance ပေါ့အဲ့ distance ဘယ်လောက်ရှိမလဲဆိုတော့100ရှိမယ်100 diameter ကျွန်တော်32ရှိမယ်32အဲ့တော့ပြည့်စုံသွားပြီ okay လိုက်မယ် okay ပြီးတော့ကျွန်တော်ဒါကို h2 မယ် h2 ကိုအောက်ကိုချမယ်အဲ့ဒါကိုဘယ်လောက်ရှိမလဲဆိုတော့64ရှိမယ်64 okay လိုက်မယ်ပြီးရင်ဒီ plane မှာ front plane မှာအဲ့နှစ်ခုကိုကျွန်တော် join လုပ်မယ်နော်အဲ့တော့ join လုပ်မယ်ဆိုတော့မှာ a လေးဖော်လိုက်မယ် a လေးဖော်ပြီးတော့ဆိုတော့ဒီမှာဒီအဆုံးကနေပြီးတော့နော်ဒီပေးမယ်ပြီးရင်ဒီသွားမယ်ပြီးရင်ဒီကိုသွားမယ်ပြီးရင်ဒီလိုဆက်ပြည့်သွားပြီပြည့်သွားမှာကျွန်တော်ဘာလုပ်မလို့ဆိုတော့ dimension ပေးမယ်ဒီအောက်ဆုံးအနေပြီးတော့ကျွန်တော်ဒီကြီးက33လို့ရှိနေမယ်33အဲ့ဆိုရင်ပြည့်စုံသွားပြီပြည့်စုံသွားရင်တော့ဆက်မယ် okay h2 မယ် h2 ကိုကျွန်တော်ဒါကို symmetric မယ် symmetric ကိုမှကျွန်တော်ဘယ်လောက်ပြည့်တော့12ရှိမယ်12 thickness ရှိမယ်ရပြီရသွားတဲ့အခါမှာကျွန်တော်ဒီမှာဒါကိုဖောက်မယ် plane နေ a တွေဖြောက်လိုက်မယ်ဒီမှာဆွဲရမယ့်နေရာမသေးကြဘူးမသေးကြရင် reference လုပ်လိုက်မယ် reference ဒါကိုရေးပေးလိုက်မယ်အဲ့ဒါဒီမှာ center ပေါ်လာပြီ center ပေါ်လာမှာကျွန်တော်ဒီမှာအဲ့ဒါကို16ပေါ့နော်60ရှိမယ် okay လိုက်မယ် okay ပြီးတော့ကျွန်တော် h2 မယ်ဒါကိုရေးပေးမယ်အောက်ကိုသွားမယ်ပြီးတော့ဒါကိုကျွန်တော်တို့ through all လိုက်မယ် okay လိုက်မယ်ပြီးရဲ့ကောင်မှာကျွန်တော်ဘာလုပ်မလဲ hole တွေဆွဲမယ်ဒီမှာ hole ပေါ့နော် hole 10ရှိမယ်နော် diameter 10ဒီကောင်ကအဲ့ဒါတီးအောင်ကျွန်တော် plane ပေါ်လိုက်မယ် plane ပေါ်ပြီးတော့ဒီတစ်ခုကကျွန်တော်ဒီမှာ front plane နဲ့ဘယ်လောက်ရှိမလို့ဆိုတော့တဝက်ယူမယ်သူက88ဆိုတော့88/2ရှိမယ်ပြီးရင်ဒီကောင်အပေါ်ယူလိုက်မယ်ဒီ plane ကိုယူလိုက်မယ်အဲ့ဒါကိုကျွန်တော်20ယူလိုက်မယ်20ယူလိုက်မယ်ရပြီးတော့ကျွန်တော် depth ပေါ့နော်အဲ့ဒါက through all လိုက်မယ်အဲ့ဒါဆိုရင် okay လိုက်မယ်ပြီးရင်အဲ့ဥစ္စာကိုကျွန်တော်မလုပ်မလဲဆိုတော့ Mara ကူးလိုက်မယ် Mara ကို front plane နဲ့ကူးလိုက်ရင်ဒီဘက်ရောက်သွားပြီ okay လိုက်မယ်နော်ရသွားပြီရသွားပြီးတဲ့အခါမှာကျွန်တော်ဒီကိုသွားမယ်ဒီကိုကျွန်တော်တို့ hole ထပ်လုပ်မယ် hole ပေါ့နော်ဒီမှာ a လေးဖော်လိုက်မယ် a လေးဖော်ပြီးတော့အဲ့ဒီ a လေးကိုကျွန်တော်တို့ရွေးပြလိုက်မယ်နော်အဲ့ a လေးကိုရွေးပြလိုက်ရပြီနော် a လေးကိုရွေးပြလိုက်ပြီ diameter ကကျွန်တော်တို့တန်းမယ်နော်ပြီးရင် thickness ကိုဒီမှာthrough all လုပ်လိုက်မယ် depth ကို through all လိုက်မယ် okay လိုက်မယ်ရပြီပြီးရင်ကျွန်တော်ဘာပဲကြံတော့လို့ဆိုတော့ round ပဲကြံတော့မယ် round 20နေနဲ့အောက်မှာ round ထားတယ်နော်အောက်တော့ကျွန်တော် round ဒါကိုပြလိုက်မယ်ဒါကိုကျွန်တော်ပြလိုက်မယ်ပြီးရင်အဲ့ဒါကို20လို့ယူလိုက်မယ်
20 လိုက် okay လိုက်အဲ့ဒါဆိုကျွန်တော်ဒီမှာဆိုဘာမှမကြံတော့ဘူးကျွန်တော်ဒီမှာဒါတွေကိုတစ်ချက် high ဖြစ်လိုက်မယ် high မယ်ဘာမှမကြံတော့ဘူးမကြံတော့တဲ့အခါမှာကျွန်တော်ဒီမှာနည်းနည်းလေးပေါ့ view လေးမှာနည်းတော့ပြင်လိုက်မယ်နော်ဒါလေးကိုကျွန်တော်ပတ်နေတဲ့ဒါကိုရေးပြလိုက်မယ်ပြီးတော့ကျွန်တော် okay လိုက်မယ်ရသွားပြီအဲ့ဒါမှနည်းနည်းတော့ထပ်ပြင်လိုက်မယ် edit ပေါ့နော် edit လိုက်မယ် edit လိုက်မယ်ဒီလိုလာဒါတွေကိုကိုယ့်ကိုလိုရှိလို့ရရယ်နော်ကျွန်တော်အဲ့တော့220ဒါကို190ထားလိုက်မယ် okay လိုက်မယ် close လိုက်အဲ့လိုပဲထပ်ပြီးတော့ appearance မှာပဲနောက်တစ်ခုတော့ကျွန်တော်ထပ်ထုတ်မယ်အဲ့တော့ဒါကိုရွေးလိုက်မယ်ရွေးပြီးတော့ကျွန်တော်ဒီက surface ကိုရွေးမယ် surface ကိုရွေးမယ်ဒီ surface လေးကိုရွေးလိုက်မယ်အဲ့ဒါကိုကျွန်တော်ဒီမှာ okay ပေးလိုက်ရပြီအဲ့ဒါကိုနည်းနည်းလောက်ထပ်ပြီးပြင်လိုက်မယ်ဒီမှာဒါကိုကျွန်တော်ပြင်တာဖြစ်တယ်ဒါကို edit လိုက်မယ်အဲ့ဒါကိုကျွန်တော်တို့ဘာလုပ်မလဲဆိုတော့အကုန်220ပေးလိုက်မယ်220 enter 220 okay လိုက်နော်ဒါဆိုရင် close လိုက်ဒါဆိုရင်ကြိုက်သွားပြီဒီမှာကျွန်တော်ဒါကိုကျွန်တော် save လိုက်မယ် save နော် 𝐴𝐶7 နဲ့ကျွန်တော် save လိုက်မယ် save ပြီးတော့ကျွန်တော် new ပေါ့ဒါကို drawing ထုတ်မယ် drawing 𝐴𝐶7 နဲ့ပဲထုတ်မယ်ပြီးတော့ A3 ထားမယ်နော် landscape နော် empty ပေါ့နော် okay လိုက်ပြီးရင်ကျွန်တော်ဘာလုပ်မလဲဆိုတော့ general view ဒီမှာ no combine state okay ချလိုက်မယ်အဲ့ဒါကိုကျွန်တော်တို့ဒီမှာ scale အနေနဲ့1ဖြစ်နေတာကိုကြီးနေတယ် 0.8 လောက်ထားကြည့်လိုက်မယ် apply ကြည့်လိုက်မယ်နော် view type မှာကျွန်တော်ဒါကို frame plane အနေနဲ့ကျွန်တော်လုပ်ကြည့်ရမယ် frame plane ဆိုတော့ apply ဆိုရင်ဒီဖြစ်သွားပြီအဲ့တော့ဘေးတိုင်းမြင်ရနေတာပြည့်နော်ဟုတ်ပြီနော်အဲ့တော့အဲ့လောက်ပဲယူလိုက်မယ်ယူလိုက်ပြီးတော့ view display မှာလည်း hidden none ပြီးတော့ဒါကိုကျွန်တော်တို့ဟိုင်းထားရမယ် apply okay ပြီးရင်တော့ကျွန်တော်တို့ဒါအောက်ကိုချလိုက်နော်အောက်ချလိုက်မှာ projection view ထုတ်လိုက်မယ်ဒီကိုထုတ်လိုက်မယ်ပြီးရင်ဒီကိုထုတ်လိုက်အဲ့တော့ဒါက top plane ဖြစ်ပြီးတော့ဒါက right view ဖြစ်မယ်နော်ဒါက right view ဖြစ်မယ်အဲ့တော့ရသွားပြီဆိုမှဒီမှာဒီဥစ္စာတွေကိုကိုယ့်ကိုစိတ်ကြိုက်ပြင်နိုင်တယ်နော်ပြင်တဲ့ view display တွေကိုကိုယ့်ကိုစိတ်ကြိုက်ပြင်နိုင်တယ်ကျွန်တော်အဲ့ဒါကို annotate ပေါ့ annotate လုပ်မယ် show more annotation အဲ့မှာကျွန်တော် data ကိုရင်ဆုံးပြမယ်ဒါကိုရွေးလိုက်မယ် data ဒါဖြစ်တာပြီကျွန်တော်မလိုချင်တဲ့ data တွေကိုဒါရဖြောက်လိုက်မယ်နော်လိုချင်တဲ့ data တွေဖြောက်လိုက်ပါခဲ့ဆိုရင်ပေါ့တယောက်ဒါမတူနိုင်ဘူးနော်ဒါတွေကိုဖြောက်လိုက်မယ်ဒီမှာဒါတွေကိုကျွန်တော်ရသွားပြီဆိုရင် apply လိုက်မယ် cancel ပေါ့လုပ်လိုက်မယ်နော်ဒီမှာဒါကြီးကကြီးနေဆိုရင်ကျွန်တော်ဒါကိုပေးလိုက်မယ်နော်ဘောကြောက်တော်ပြီပေါ့နော် okay ရသွားပြီရသွားတဲ့အခါမှာကျွန်တော်ဒါတွေကို show more annotation နောက်တစ်ခါ dimension ဒီမှာဒါကိုနှိပ်လိုက်အဲ့ဒါဆိုရင်ဒီအကုန်ပေါ်လာပြီပေါ်လာကျွန်တော်အကုန်လုံးသုံးမယ် apply cancel နော်ပြီးတဲ့အခါမှာကျွန်တော်ဒီကိုသွားမယ် dimension အကုန်လုံး all select အမှာ right click clean dimension 0.5 ရယ် 0.4 ရယ် 0.5 ကျွန်တော် apply လုပ်ကြည့်မယ်အမှာ 0.5 0.4 ဆိုရင်ဒါကျဲနေရဆိုရင်ကျွန်တော်ပြင်မယ်ပေါ့နော် 0.4 ရယ် 0.3 ရယ်ပြင်လိုက်မယ် apply နော် apply close လိုက်ရတယ်ဆိုမှကျွန်တော်တို့ဒီဥစ္စာတွေကိုကျွန်တော်လိုက်ပြင်မယ်ပေါ့နော်ဒီဥစ္စာကကျွန်တော်ဘယ်မှာလိုချင်လို့ဆိုတော့ဒီမှာပြကြတယ် okay ပြီးရင်ဒါကိုလည်းအဲ့မှာပဲပြကြတယ်ဒီမှာပဲပြကြတယ် okay အဲ့ဒါကိုကျွန်တော်ဘယ်လိုလဲပြရင်တော့ဒီလိုလေးချိန်မယ်မရသေးဘူးထပ်ချိန်သူ3ခုချိန်လို့ရရင်နော်အဲ့ရပြီပြီးတော့ဒီမှာဒီဥစ္စာကိုလည်းအဲ့လိုပဲတူတူပဲပြတာပြလို့လည်းကျွန်တော်ဒါကိုမလုပ်တော့ဘူးအဲ့တော့ဒါကိုကျွန်တော်တို့ဖြတ်လိုက်မှာ32လို့ရှိနေရဲ့အဲ့32လို့ရှိနေတာကဘာလို့ဆိုတော့ဒီကိုသွားလိုက်မယ်ဟုတ်ပြီနော်ဒီမှာပို့ပြီးတော့ဒါမှန်တယ်ပြီးတော့125ဒါကအတိုင်းထားလိုက်မယ်ပြီးရင်33ဒါကမှန်တယ်ပြီးရင်64ကရိုးသားရဲ့အရှည်ဖြစ်တာပြရတယ်ဒါမှန်တယ်ဒါမှမပြင်တော့ဘူးပြီးရင်20ကကျွန်တော်ဒီအောင်ပြောနေဖြစ်တယ်အဲ့ဒါကိုလည်းကျွန်တော်ကိုယ့်ဘက်ကိုပြင်နိုင်မယ်ဒီမှာဒီဘက်ကိုရွှေ့ရပါတယ်နော်ဒီမှာဒီဘက်ရွှေ့လိုက်မယ်ရပါပြီဒီမှာ10အဲ့ဒါကိုလည်းကျွန်တော်ဒီမှာရွှေ့မရှိတော့ဘူးအဲ့မှာထားလိုက်ဒီမှာextension line တွေကိုကိုယ့်ကိုပြင်လို့ရတယ်
ဒီ extension line တွေကိုလည်းကျွန်တော်လောက်ပဲထားမယ်ရတယ် okay အဲ့ပြီးတော့ဒီမှာအဲ့128ကိုကျွန်တော်ဒီလိုရွှေ့နေတယ်ဒီလိုရွှေ့လိုက်ဒီလိုရွှေ့အောင်မှကျွန်တော်အပေါ်ရွှေ့လိုက်အပေါ်ရွှေ့လိုက်ပြီရတယ်ပြီးတော့ဒီမှာတွဲဆိုတာရှိနေတယ်အဲ့တွဲကိုကျွန်တော်ဒီဘက်ကိုရွှေ့လိုက်မယ်နော်ရပြီဒီမှာ44လို့ရှိနေတယ်အဲ့44လို့ရှိနေတာတွေဟိုးတွေဥစ္စာကိုပြောပြတယ်အဲ့တော့ဟိုးကိုကျွန်တော်ဒီလိုပဲရွှေ့လိုက်ဒီရွှေ့လိုက်နော်မတရားအဲ့တရားလို့ပြောနေတဲ့ဥစ္စာကတရားပြောနေတယ်ဆိုတော့ဒီဥစ္စာကိုပြောပြတယ်အဲ့ဒါကိုじゃကျွန်တော်အပေါ်ကိုရွှေ့လိုက်မယ်ဒါကိုအပေါ်ကိုရွှေ့လိုက်ဒါကိုနှိပ်ပြီးတယ်နော်โอเคရတယ်ပြီးရင်ကျွန်တော်ဒါကို general ကိုသွားမယ်သွားပြီးတော့ဒါကိုကျွန်တော်အောက်ကနေချလိုက်မယ်အောက်ချလိုက်မယ်ဒါက1နဲ့တင်လိုက်မယ်နော်ရတယ်โอเคအဲ့ဒါမှဒီမှာဒီ16နဲ့32ကိုကျွန်တော်အဲ့ဒါကိုဒီလိုရှိမယ်16ရဲ့ပြီးဒီ32ကိုလည်းဒီလိုရှိနော်အဲ့တော့ဆိုတော့ဒီမှာရှိနေမယ်ဒီမှာရှိနေရတယ်ဒီမှာ display မှာကျွန်တော် snap line တွေပြောင်းနေဖြစ်တယ်နော် okay အဲ့တော့ကျွန်တော်ဒီမှာဘာလုပ်မလဲဆိုတော့ general ပဲရတယ် alter လေးနှိပ်ပြီးတော့ဒီမှာဒါတွေအကုန်လုံးကျွန်တော်တို့မလိုတဲ့ snap line တွေကိုကျွန်တော်ဖြတ်မယ်နော် delete ပြမယ်မနှိပ်လို့မရဘူး user alter နှိပ်လိုက်မယ် delete လိုက်မယ်ပြီးရင်ဒါကိုလည်းကျွန်တော်လိုထားလိုက်မယ် alter delete လိုက်မယ်နော် alter delete မလိုရလိုက်ဖြစ်မယ်နော် delete ဒါကိုလည်းဒီရွှေ့လိုက်မယ်အားလေးတွေကျွန်တော်လောက်ပဲထားလိုက်မယ်နော်လောက်ထားလိုက် alter တောင်းနေလိုက်မယ် delete လိုက် alter တောင်းနေလိုက်မယ် delete လိုက် okay ဒါဆိုရင်ပြည့်စုံတော့ရှိသွားပြီနော်အဲ့တော့ဒီဥစ္စာတွေအသင်ပြသွားပြီဒီဘက်မှာကျွန်တော်တို့ clean dimension တွေလုပ်ဖို့လိုတယ်ဒါလေးကို clean dimension လုပ်ဖို့လိုတယ်အဲ့တော့ annotation ကိုယူလိုက်မယ်လုပ်ပြီးတော့ကျွန်တော်ဒါကို select လိုက်မယ် select လိုက်ပြီးတော့ဒါကို clean dimension လုပ်လိုက်မယ် apply ကြည့်လိုက်မယ် close လိုက်ကြားပါနော်ဒါဆိုရင်အကုန်လုံးပြည့်စုံသွားပြီအဲ့တော့ display က snap line တွေကိုဖြောက်လိုက်မယ်ဖြောက်ပြီးတော့ဒီမှာ general view မှာချလိုက်မယ် scale ကိုကျွန်တော် 0.5 နဲ့သုံးလိုက်မယ် 0.5 apply ပြီးရင်view type ကိုကျွန်တော် standard orientation ပေါ့နော်ပြီးရင် view display ကိုကျွန်တော် shading width at ဒါကို default ပြီးရင်ဒါကို height apply okay လိုက် okay အဲ့ဒါဆိုရင်တော့ကျွန်တော်ဒါလေးကိုပုံလေးကိုထုတ်လုပ်ပြီးသွားပြီเนาะဒါလေးကိုထုတ်လုပ်ပြီးသွားပြီအဲ့ဒါကို print out လိုက်မယ်เนาะ print out လိုက်မယ် save as เนาะ h4 ပေါ့เนาะ setting မှာကျွန်တော် use pentable ကို tick ပေးမယ် pentable 3နည်းကိုကျွန်တော်ပြောခဲ့ပြီးသားဖြစ်တယ်เนาะ color ပြီးရင် content မှာ all ပြီးရင် use to type font okay ပြီးရင်ကျွန်တော်အဲ့ဒါကို h4 လိုက်ဒီမှာကျွန်တော် h4 လိုက်ပြီခဏဖောက်မယ်เนาะ okay အဲ့ဒါဆိုရင်ဒီမှာကျွန်တော်တို့ဒီမှာဒီပုံလေးထွက်လာပြီဖြစ်တယ်เนาะဒီမှာပုံလေးထွက်လာပြီဒါဆိုရင်တော့ကျွန်တော်တို့ဒီနေ့ဆွဲပြခဲ့တဲ့ exercise 7ကိုနားလည်လိမ့်မယ်လို့ထင်ပါတယ်เนาะဒီမှာ line thickness တွေပါညာပေါ့ဒီမှာ line thickness တွေဥစ္စာတွေရတယ်ကျွန်တော် pentable မှာထားခဲ့တဲ့အတိုင်းဖြစ်တယ်เนาะအဲ့ဒါတွေက pentable မှာကျွန်တော်ရှင်းခဲ့ပြီးသားဖြစ်တယ်เนาะ pentable ကျွန်တော်ရဲ့သင်ခန်းစာ pentable အကြောင်းပြောခဲ့သင်ခန်းစာရှိတယ်အဲ့မှာပြန်ကြည့်လိုက်ပါเนาะဒီမှာ line thickness တွေ dimension ဒီ line တွေရဲ့ thickness တွေเนาะအဲ့ထားခဲ့တယ်ချိန်ခဲ့တာရှိရယ်เนาะအဲ့တော့ဒီနေ့သင်ခန်းစာလေးကိုနားလည်လိမ့်မယ်လို့ပြောလိုက်ပါတယ်လိုက်လို့ကြည့်လို့လည်းအဆင်ပြေလိမ့်မယ်လို့ထင်ပါတယ်ကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်